ပြောအားလုံးပဲနော်ဒီမှာတော့နောက်တော့ပဝန်းလာတော့ပဝန်းတော့မှာပဲဖြစ်ပါတယ်ဒီတော့မှာတော့လူများတင်နေကြတော့အီတာရှိပေါက်တာတော့ဒီပြသူလိုချင်တဲ့စကင်တွေကို1ဒေါ်လာနဲ့ပေါက်တာတော့တင်နေကြတွေ့ပါတယ်ကိုရီဆော့လာတဲ့တနေ့ကြောက်မှာဘယ်တော့မှစကင်ကြော်ပေါက်တယ်ဆိုပြီးတော့မရှိခဲ့ပါဘူးကိုရီကတော့ Daily Notification ဖတ်လေးပဲဖြစ်ပါတယ်ကိုရီပဝန်းမှာတော့ Free Token ရဲ့ Delete တော့ရဲ့နဲ့46ကျန်တီလှည့်ပြီးပါပြီ46ကျန်မှာ469 coin ထိရရှိခဲ့ပါတယ်ကိုရီကတော့ Free Token နဲ့စကင်ပေါက်တယ်ဆိုမှမယုံပါဘူးဘရိုအနေနဲ့စကင်ပေါက်ခဲ့လို့ရှိရင် comment မှာမှတ်ခဲ့လို့ရပါတယ်ဒီပန်းဆက်စားကြမှာကိုရီမီယမ်မမှာအီတာချီစကင်ကိုင်ရင်တော့5ဘွဲလောက်ဆော့တာကိုင်လို့မရဘူးပေါ့နော်အခုနောက်ပိုင်းကျတော့အီတာချီကိုကိုင်တဲ့လူကမရှိတော့ပါဘူးကြော့ဘရိုအနေနဲ့အီတာချီစကင်ကိုင်နေတဲ့ဆိုမီယမ်မမှာတော့ကိုင်လို့ရပါတယ်အစီအစဉ်နဲ့မှာတော့ဂျူလီယန်9ယောက်တယောက်ချလို့ရတဲ့အစီအစဉ်နဲ့ကောင်းမှဖြစ်ပါတယ်ဒါပေမဲ့နောက်ဆိုဤဘက်မှာအီတာချီရဲ့ scale effect တွေတော့ကိုရီတိတ်တဘောမကြပါဘူးဘာလို့လဲဆိုတော့အီတာချီဒီတက်ပူကျန်းနေတယ်လို့ထင်ပါတယ်ဘာလို့လဲဆိုတော့ကိုရီအီတာချီကို anime နဲ့တော့တော်တော်ကြိုက်တာပါနော်တော်ထားကြရဲ့ anime ကိုင်တဲ့ကောင်ပဲဖြစ်ပါတယ်သူများပြောတော့တေချာပေါက်အီတာချီစကင်ယူမှလို့ထင်ပါတယ်ဘာလို့လဲအီတာချီကကျန်းတာ哦ကိုရီကတော့နောက်တော့စကင်နဲ့မှာဘယ်စကင်ယူရမလဲဆိုတော့ကိုရီမသိသေးပါဘူးကိုရီမှာတော့သာစုပဲစကင်တစ်ကောင်မှရှိပါသေးတယ်နောက်တော့စကင်ထဲမှာစကင်ထုတ်ဖို့အတွက်ဟီရိုထုတ်တဲ့စကင်က3ကောင်ပဲရှိရပါတော့အဲ့ဒီကောင်တွေကတော့နောက်တော့ရဲ့ဆာစုကဲရဲ့နောက်ပြီးတော့ကလီယာဆိုတဲ့ဆာကူရာစကင်တစ်ကောင်မှရှိပါတယ်ကိုရတော့တက်နိုင်တာနဲ့အတွက်နောက်တော့ရဲ့မီနာတော့ရဲ့အီတာချီရဲ့အဲ့3ကောင်တွေကတစ်ကောင်ယူမှာပေါ့နော်အီတာချီမှာကြောအဲ့ဒီမရှိပါဘူးစကင်တစ်ခုတော့ပြီးနောက်ထပ်3နဲ့စပယ်ရကြောအဲ့ဒီပဲပေါ့နော်တာရှီရဲ့အဲ့ဒီမှာတော့ဒမိတ်ရဲ့အေမြူရဲ့စတန်ရဆိုပြီးတော့ကိုကြီးကြိုက်တာတော့စကင်3အဲ့ဒီပေါ့နော်အားရရီဘန်လုပ်ပြီးတော့တော်တော်မိုက်ပါတယ်ဒါပေမဲ့ 4v5 ချတဲ့အချိန်တွေမှာအဓိကအသုံးများတော့စကေတူအင်မြူပဲဖြစ်ပါတယ်ဒီပွဲမှာတော့ anime နဲ့ပို့ရွယ်ချပြီး anime wild ဖြစ်သွားတော့သူတို့ဆက်ရမ်းသားသွားပါတော့ဗီဒီယိုလေးတော့ဒီလောက်ပါပဲစောင့်ကြည့်ပေးတဲ့ချက်ချင်းနဲ့အောင်ကျေးဇူးတင်ပါတယ်ဒါပါပဲ